ဆက်ဆက်မှာနမဲစိုးနဲ့ထင်ရှားခဲ့တဲ့တမဝါယာမစနစ်ကိုစစ်ကောင်စီကပြန်လည်အသက်သွင်းဖို့စ조사နေတယ်ဆိုတာကိုအရက်သားအစိုးရတစ်ထပ်မှဖျက်သိမ်းခဲ့တဲ့တမဝါယာမကိုဝန်ကြီးဌာနအဖြစ်ပြန်လည်ဖွဲ့စည်းတာတမဝါယာမအသင်းတွေကိုတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာဆက်လက်တိုးချဲ့ဖွဲ့စည်းမယ်ဆိုရင်ကျေးလက်နေပြည်သူတွေရဲ့လူမှုစီးပွားဘဝပိုပြီးတိုးတက်လာမယ်ဆိုပြီးစစ်ကောင်စီကမဆားရဝါခမန်းပြောဆိုနေတာကိုကြည့်ရုံနဲ့သိတာပါတယ်ဒီတော့တမဝါယာမစနစ်ဟာမြန်မာနိုင်ငံမှာတကယ်ပဲအလုပ်ဖြစ်ရလားတမဝါယာမစနစ်ဟာပြည်သူလူထုအတွက်အမှန်တကယ်အကျိုးရှိရလားဆိုတာကိုဆွေးနွေးရအောင်ပါမြန်မာနိုင်ငံမှာတမဝါယာမစတင်ပေါ်ပေါက်လာတာဟာကိုလိုနီခေတ်ကတည်းကဖြစ်ပေမဲ့ပါလီမန်ခေတ်မှာတမဝါယာမအသင်းဥပဒေပြဋ္ဌာန်းပြီးရဲ့နောက်ပိုင်းအောင်မြင်မှုအချို့ရှိခဲ့ပါတယ်။1962ခုနှစ်အာဏာသိမ်းစစ်အစိုးရလက်ထက်နဲ့မာဆာလာခေတ်အဆက်ဆက်မှာတမဝါယာမကိုဝန်ကြီးဌာနတစ်ခုအဖြစ်ဖွဲ့စည်းထူထောင်ခဲ့ပါတယ်။အဲ့ဒီကာလမှာပြည်သူတွေအနေနဲ့ရွှေဝါစပြတထောင်ရဖို့စောင်းစီဒပလင်းရဖို့စန်တပီရဖို့အရေးတမဝါယာမဆိုင်ရှိမှာအသင်းဝင်စာအုပ်တကိုင်ကိုင်နဲ့တန်းစီပြီးဝယ်ခဲ့ရတာပါတမဝါယာမနဲ့တဆိုင်တဲ့ဥပဒေတွေစီမင်းစည်းကမ်းတွေထဲမှာရှင်းရှင်းဝေအောင်ရေးထားပင်မဲ့တကယ်လက်တွေမှာလုံနေတာတွေကတော့အဲ့ဒီစီမင်းစည်းကမ်းတွေနဲ့တလွဲတွေကြီးပါပဲတမဝါယာမအသင်းအများစုဟာတမအမှုဆောင်တွေရဲ့ကိုကျိုးရှာမှုတွေအကတိလိုက်စားမှုအကျင့်ပြတ်ခြားစားမှုတွေကြောင့်ပြည်သူလူထုရဲ့တရေခွက်မှာပက်လက်မျောခဲ့ရပါတယ်။တမဝါယာမဆိုတာတာဝမယာဝဆိုပြီးပြက်ရည်ပြုတဲ့ဝေါ်ဟာရတစ်ခုဖြစ်ခဲ့ပါတယ်။တကယ်တော့ကဘာမှာလွန်ခဲ့တဲ့နှစ်ပေါင်း190ကျော်ကလေးကစတင်ဖော်ထုတ်ခဲ့တဲ့Robert Owen ရဲ့တမဝါယာမစနစ်ဟာအသင်းသားတွေကိုအများကြီးအကျိုးပြုခဲ့ပါတယ်။ညီမျှမှုအများဆန္ဒကိုလေးစားမှုဆန္ဒအလျောက်ပါဝင်ဆောင်ရွက်နိုင်မှုအပြန်အလှန်ရိုင်းပင်းကူညီမှုစီးပွားရေးလူမှုရေးဒုက္ခတွေလွတ်မြောက်အောင်အလေးအနက်ကျင့်သုံးမှုစတဲ့အခြေခံမူတွေဟာလူမှုအတိုင်းအဝိုင်းအတွက်ဆန္ဒနမူနာပြုစရာတွေဖြစ်ခဲ့ပါတယ်။အဲ့ဒီစနစ်နဲ့လှုပ်ဆောင်ခဲ့ကြတဲ့နိုင်ငံအချို့ကအသင်းအဖွဲ့တွေအောင်မြင်မှုရခဲ့ကြပါတယ်။ဒါပေမဲ့မြန်မာနိုင်ငံမှာတော့တမဝါယာမဆိုတာကိုကိုကျိုးစည်းပွားရှာသူတွေကျင်လည်ချက်စားရနေရာတစ်ခုဖြစ်တာရှုမြင်နေကြတာပါ။မြန်မာနိုင်ငံမှာဖွဲ့စည်းပြီးဖြစ်တဲ့အသင်းပေါင်း 38,000 ကျော်ရှိတယ်လို့မှတ်တမ်းတွေမှာဖော်ပြထားပေမဲ့အမှန်တကယ်လည်ပတ်ပြီးအောင်မြင်နေတဲ့တမဝါယာမအသင်းတွေဆိုတာကမတွေ့ရသလောက်ပါပဲ။တခိတခါကတမဝါယာမအသင်းတွေကိုနမည်မျိုးစုံနဲ့ဖွဲ့စည်းခဲ့ကြပေမဲ့ရိုးသားဖြောင့်မတ်မှုကိုအခြေခံဖွဲ့စည်းတာမဟုတ်တဲ့အတွက်နောက်ဆုံးမှာတော့ဟန်ပြတမဝါယာမသာဖြစ်လာပါတယ်။အခုဆိုရင်ဒေတာအနှံ့အပြားမှာရှိတဲ့တမဝါယာမအသင်းတွေရဲ့မြေနေရာနဲ့အဆောက်အဦတွေမှာစီးပွားရေးလုပ်ငန်းတွေစစ်တောက်ဆိုင်တွေဘီယာဆိုင်အရက်ဆိုင်တွေဂိုဒေါင်တွေလူနေဆိုင်ခန်းတွေနဲ့ကန်ဖရိုက်တိုက်တွေကိုသာတွေ့မြင်ရမှာဖြစ်ပါတယ်။ဒီလိုလှုပ်ဆောင်ကြမှာလဲအငှားချထားတဲ့အမှန်တကယ်ပေါက်ဈေးနှုန်းနဲ့စာချုပ်ချုပ်ဆိုတဲ့ဈေးနှုန်းအပေါ်တချို့မတမာမှုတွေကရှိနေပြန်ပါတယ်။ဥပမာပြရရင်တကယ်ငှားလို့အသင်းကိုပေးရတာက9သိန်းဆိုရင်စာချုပ်ထဲမှာတော့2သိန်း3သိန်းပဲထည့်ပြီးစာချုပ်ပြရတဲ့သဘောတွေအများကြီးဖြစ်နေရပါတချို့နေရာတွေမှာဆိုရင်ကာလပေါက်ဈေးနဲ့အစပေါင်းများစွာကွာခြားနေရာကိုလည်းတွေ့ရတတ်ပါတယ်ရန်ကုန်လိုမြို့ကြီးတွေကတမအသင်းပိုင်နေရာတွေမှာကန်ထရိုက်တိုက်စောက်မယ်ဆိုရင်တော့သက်ဆိုင်ရာတမဝါယာမဦးစီးဌာနနဲ့အသင်းအမှုဆောင်အချို့ကမျိုးမျိုးမြင့်မြတ်ရတတ်ကြပါတယ်။ကန်ထရိုက်ဆောက်တဲ့ကုမ္ပဏီတွေကိုကြိလိုက်ပြန်တော့လေတမဝါယာမဝန်ကြီးဌာနမှာတာဝန်ကြီးကြီးမားမားယူထားသူအချို့ရဲ့သားသမီးပိုင်ဆွေမျိုးသားချင်းပိုင်ကုမ္ပဏီတွေဖြစ်နေတက်ပြန်ပါတယ်။တမဝါယာမတခင်မှာအစိုးရဆုံးကတော့ဦးသိန်းစိန်လက်ထက်တမဝါယာမဝန်ကြီးဌာနကို
ဝင်ကြီးဦးကျော်စံတာဝန်ယူချိန်တရုတ်ဘဏ် EHIM ကနေဒေါ်လာတန်း400ကိုအတိုးကြီးကြီးနဲ့ခြေပြီးငွေထုတ်ခြေခဲ့လို့တိုင်းပြည်ကတော့အခုချိန်ထိအကျွေးတွေထိုင်ဆက်နေရတဲ့ကိစ္စပဲဖြစ်ပါတယ်။အဲ့ဒီတုန်းကလွှတ်တော်မှာပြင်းပြင်းထန်ထန်ကန့်ကွက်ခဲ့ကြပေမဲ့ကြန့်ခံရေးပါတီကမဲအင်အားအများစုနဲ့ထောက်ခံခဲ့တာပါ။အဲ့ဒီတုန်းကတရုတ်ဘဏ်ကနေအတိုးနှုန်း400ခန့်နဲ့ချေခဲ့ပြီးတမဝါယာမအသင်းဝင်တောင်သူတွေကို18ရာခိုင်နှုန်းအတိုးနဲ့ပြန်ချေခဲ့တာဖြစ်ပါတယ်။အတိုးနှုန်းကွာဟတ်ချက်များလို့ဗဟိုတမဝါယာမအသင်းကအကျိုးမြတ်ထွက်ခဲ့ရလို့ကြွားလုံးထုတ်ခဲ့ပေမဲ့ဒီကိစ္စမှာအကတိလက်စားမှုတွေပေါ်လာလို့နမဲပြတ်ခဲ့ရတဲ့အပြင်အဲ့ဒီအကျွေးတွေကိုပြည်သူဘဏ္ဍာကနေအခုချိန်ထိပြန်ဆက်လို့မဆုံးဖြစ်နေရပါတယ်။အထူးသဖြင့်လက်ရှိဖြစ်ပေါ်နေတဲ့မြန်မာကျပ်ငွေတန်ဖိုးအတိုင်းအဆမရှိထိုးစင်းနေမှုဟာနိုင်ငံရဲ့ကျွေးမီဝင်ထုတ်ဝင်ပိုးကိုပိုပြီးတက်ရောက်စေတာဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့တမဝါယမကလုတ်ကင်နေတဲ့မြားစိမ်းရောင်ချင်းငွေအစီအစဉ်အောင်မြင်နေတဲ့အကြောင်းစစ်ကောင်စီကအမွန်းတင်နေပေမဲ့တကယ်လက်တွေ့မှာပြဿနာတွေအများကြီးရှိနေရပါ။အထူးသဖြင့်မြားစိမ်းရောင်ချင်းငွေကိစ္စမှာလုတ်ပိုင်ဝင်ရှိသူအချို့ဟာချင်းငွေကိုကိုပိုင်စီးပွားရေးလုပ်ငန်းတွေမှာရင်းနှီးမြှုပ်နှံတာမျိုးကိုနဲ့နီးစပ်သူဆွေမျိုးသားချင်းတော်ဆက်သူတွေကိုဦးစားပေးချင်းမေးရမျိုးကိုမကြခဏတွေ့မြင်နေရလို့ဖြစ်ပါတယ်ဒီလိုအနေထားတွေကြောင့်ပဲ KSSZ မှာနာမည်ပြတ်ရှိခဲ့တဲ့တမဝါယာမကို NLD အစိုးရလက်ထက်မှာဝင်ကြီးဌာနအဖြစ်တည်သက်မထားတော့ပဲစိုက်ပျိုးရေးမွေးမြူရေးနဲ့ဆယ်မြောင်းဝင်ကြီးဌာနအောက်မှာတွဲဖက်ထားရှိခဲ့ပါတယ်စစ်ကောင်စီတထက်မှာတော့တမဝါယမကိုတမဝါယမနဲ့ကျေးလက်ဖွံ့ဖြိုးရေးဝန်ကြီးဌာနဆိုပြီးပြန်လည်ဖွဲ့စည်းခဲ့ပါတယ်။ဒီလိုဖွဲ့စည်းတာဟာတမဝါယမခန္ဓာနဲ့အသေးစားဆက်မှုလက်မှုလုပ်ငန်းကတဆင့်ကျေးလက်လူမှုဘဝဖွံ့ဖြိုးစေဖို့လို့ဆိုပါတယ်။ဒါပေမဲ့စစ်ကောင်စီတထက်မှာကျေးလက်ဒေသတွေတမဝါယမအသင်းတွေဖွံ့ဖြိုးဖို့နင်းနေတတာလက်ရှိမှာကျေးလက်ဒေသအများစုကပြည်သူတွေဆင်းရဲဒုက္ခမျိုးစုံနဲ့ရင်ဆိုင်နေရတယ်ဆိုတာကတော့မီဒီယာအသေးသေးရဲ့သတင်းဖော်ပြချက်တွေမှာတွေ့မြင်ရမှာပဲဖြစ်ပါတယ်။ဒါကြောင့်အခြေခံလူရန်းစားတွေဟာလက်ရှိရင်ဆိုင်နေရတဲ့ကုန်စည်နှုန်းအဆမတန်မြင့်မားနေမှု၊စားဝတ်နေရေးကျတဲ့မှုအလုံအကန့်ရှားပါမှုတွေကြောင့်ဈေးတက်တာနဲ့စားစီဝယ်ခွင့်ရဖို့စားသုံးစီဝယ်ဖို့အသင်းအဖွဲ့အချို့ကရောင်းပေးတဲ့စံတွေရဖို့အတွက်တန်းစီရတဲ့ခက်ကိုပြန်ရောက်လာပြန်ပါတယ်။ဒီလိုအခြေအနေမျိုးဟာမြန်မာနိုင်ငံမှာတမဝါယမခေမှေးမိန်သွားပြီးဆယ်စုနှစ်များစွာကြာပြီးမှစစ်ကောင်စီတထက်မှာပြန်တွေ့လာရတာပါအယက်သားအစိုးရတထက်တုန်းကတမဝါယမဌာနအသင်းတွေနဲ့ပတ်သက်တဲ့ဗဏ္ဍာရေးကိစ္စလုပ်ငန်းဆောင်တာကိစ္စတွေကိုသက်ဆိုင်ရာလွှတ်တော်အသီးသီးမှမေးမြန်းဆွေးနွေးတာတွေလုပ်ခဲ့ပါတယ်ဆိုင်းပုတ်တာရှိပြီးလုပ်ငန်းမလဲပတ်တော်တဲ့အသင်းတွေကိုစည်ရင်ရှင်းလင်းဖျက်သိမ်းခဲ့ပါတယ်ဒီလိုစနစ်တကျလုပ်ခဲ့တဲ့အတွက်ရန်ကုန်တိုင်းဒေသကြီးစည်ရင်စစ်ချုပ်ရဲ့2016-2019ဘဏ္ဍာနှစ်အစီရင်ခံစာမှာတမဝါယမဌာနကနေစီမံခန့်ခွဲနေတဲ့အခန်းပေါင်း30ရဲ့ငှားရမ်းကားဟာကာလပေါက်စီနဲ့ကွာဟနေလို့ကြက်သိန်းပေါင်း534တန်ကျော်နိုင်ငံတော်ကနစ်နာနေတဲ့အကြောင်းလွှတ်တော်မှာထုတ်ဖော်ပြောဆိုခဲ့ရတဲ့အထိဖြစ်ခဲ့ရပါတယ်။ပြီးတော့ရန်ကုန်တိုင်းဒေသကြီးတမဝါယမဦးစီးဌာနဟာ2016-2019ဘဏ္ဍာနှစ်မှာကျပ်တန်းပေါင်း1800ကျော်သုံးဆွဲခဲ့ပေမဲ့ပြန်ရတဲ့ဝင်ငွေဟာကျပ်10တန်းကျော်သာရှိလို့ကျပ်တန်းပေါင်း1800နီးပါအရှုံးပေါ်ခဲ့ရတယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဤဗန္နာရေးအရာသုံးဆိုင်ရာဥပဒေကျမ်းပါတမဝါယမဦးစီးဌာနရဲ့တာမန်အသုံးစရှင်းလင်းချက်မှာဖော်ပြထားပါတယ်ဒါဟာပြည်내တိုင်း14ခုထဲကရန်ကုန်တိုင်းတစ်ခုထဲရဲ့အခြေအနေသာရှိပါသေးတယ်ဒါကြောင့်စစ်ကောင်စီလက်ထက်မှာတမဝါယမကိုပြန်လဲပွဲထုတ်လာတာဟာပြည်သူဗဏ္ဍာငွေတွေကိုအဟောတိကံယုံဖြစ်ယုံကလွဲပြီးပြည်သူအတွက်အကျိုးဖြစ်ထွန်းနိုင်ပွဲမရှိဘူးလို့ဆိုပြရစီ